ကဲကျွန်တော် unboxing မလုပ်တာလည်းကြာပြီဗျကြာပြီဆိုကျွန်တော်ခီးသွားနေရတယ်ပါတယ်ဗောနော်ဆိုတော့ခီးရပြန်ရောက်လာခြင်းပဲကျွန်တော် unboxing လုပ်ဖို့ဖုန်းတစ်လုံးကြောင်းနေပါတယ်ဆိုတော့ဘာဖုန်းလဲဆိုတော့ခဏနေတော့သိရမှာဗောနော်ဒါမှမဟုတ် question မှာလည်းခင်ဗျားတို့မြင်ပြီးတော့ပါပြီဆိုတော့ကျွန်တော် Moto Mobile နေပြီးတော့ပို့လိုက်တာပါ Redmagic 8 Pro Plus ကိုကျွန်တော်ဒီနေ့ unboxing လုပ်မှာပါပူကတော့ငွေရောင်ပဲဗောနော်အလေးကြီးပဲဆိုတော့ကျွန်တော်ဒီနေ့ review နေကူညီပေးတာကတော့ဒီမှာ Moto Mobile ကနေပြီးကူညီပေးတာပါအောင်ပန်းမျိုးကနေပြီးတော့နှမ်းပြီးတော့ပို့ပေးထားတာပါဆိုတော့ review နေကူညီပေးတဲ့ Moto Mobile ကလည်းကျေးဇူးအများကြီးတင်ပါတယ်ဗျကဲ unboxing စပါမယ်ဆိုတော့ Redmagic 8 Pro Plus ကတော့ကောင်းတဲ့တော်တော်လေးငွေပြန့်နေတဲ့ဖုန်းပေါ့နော်အဲ့တော့ဖောက်အောင်ပါလေဖောက်ပြီးတော့ကျွန်တော် game တောက်လျှောက်ဆော့ပြင်လာတော့မသိတော့ဘူးဒီရက်ပိုင်းဘာမှလည်းသိရိုက်ချင်စိတ်မရှိရနဲ့ကဲစဖောက်ပါပြီဗျာဆိုတော့ဒီကောင်လေးက gaming phone တွေမှာခုနောက်ပိုင်းတော်တော်လေးကိုကောင်းတဲ့မွေးပြန့်နေတဲ့ဖုန်းWow, ultra clear. Jet ဘူးကကြီးတယ်ဗျ Okay ဒီမှာသူတို့ Redmagic ရဲ့ကြော်ညာရဲ့ mascot လာပါလားစက်ရုပ်လို့ခေါ်မလား icon လေးကိုကျွန်တော်မသိဘူးဒါလေးပါလာမယ်ဗောနော်ဆိုတော့ဒါမျိုးလေးပါလာမယ်ဆိုတော့ပြီးတော့ဒီအောက်မှာကျွန်တော်ဖုန်းကိုတန်းတွေ့ရပြီဗောနော်နှမ်းလိုက်တာနဲ့ transparent လေးလှတာတော်တော်လှတယ်ပြီးမှကြည့်မယ်ဗောနော်ဆိုတော့ဒီထဲမှာဘာတွေပါမလဲကျွန်တော်တို့ကာဘာလေးတစ်ခုပါပါမယ်ကာဘာအမာလေးဗျဆိုဗောနော်ကျွန်တော် CD ဖုန်းလေးလိုမျိုးဝါသွားတာညစ်သွားတာမဖြစ်တော့ဘူးကျွန်တော်တက်တဲ့ဖုန်းလေးဆိုအဲ့လိုပပလေးကော့ကာဘာလေးကိုတိုးချင်တာဗောနော်โอเคဒါကျွန်တော်ပြီးမှတက်ကြည့်မယ်ဗျာဖုန်းကကြည့်ချင်သိပေါက်နေဗောနော်တော်တော်လှတယ်ဆိုတော့ဒီမှာတော့ဒါလေးပါလာမယ်ဒီမှာ QR code တွေဗောနော်ဒီမှာ Redmagic ဒါထားလိုက်ဆိုတော့ပြီးတော့ဒီမှာကျွန်တော် type C to C cable တစ်ချောင်းပါလာမယ်ကို nice C to C ဝါပြီးတော့165 watt adapter ကြီးပါလာပါမယ်ဒီမှာပါ okay ဆိုတော့ဒါရတော့ကျွန်တော်ပြန်ထည့်လိုက်တော့မှာနော်ဘာကြောင့်လဲဆိုတော့ကျွန်တော်ဖုန်းကိုတော်တော်ကြည့်ကျင်နေပြီဆိုတော့ဆွဲမယ်ဟာ4000တော်တော်ကြာပဲဗျဘယ်လောက်တောင်4000ကြာလဲဆိုတော့ကျွန်တော်တို့ဒီ4000ဒီဇိုင်းကိုဦးဖြားအရင်ဦးဆုံးတည်းကလုပ်ပြီးတော့အခုလက်ရှိချိန်ထိလုပ်နေတဲ့ Sony Xperia AZ 1လာမသိဘူးเนาะအဲ့တုန်းက4000ကျဆိုမျိုးတုန်းကဖုန်းကလက်ထဲမှာ4000ကိုလုံးဝ down နေရစဒီအောက်ထောင်းနေရစ4000ပုံစံကိုဖြစ်နေတာဗောနော်နည်းနည်း weight တော့ရှိရ heavy ထူလဲထူတယ်ဒါပေမဲ့ဒီကောင် 8.9 mm လားမသိဘူးဗောနော်4000ပုံစံဘက်ကိုလုံးဝဒီ down ကို cut မလုပ်ထားတဲ့အတွက်ထူတယ်လို့ပို့ပြီးတော့ခံစားရဖြစ်ကောင်းဖြစ်လိမ့်မယ်ပြီးဒီနောက်ဘက်မှာ transparent လေးဒီမှာ Snapdragon 8 Gen 2 camera 3လုံး transparent လေးဆိုပေမဲ့အပေါ်တော့ပြန်ကာပြီး cover sticker အုပ်ထားရပါတော့ဒီကတော့သူပြချင်တာဒီfan လေးကိုပြချင်တာနေမယ်ပြီးဒီဘက်မှာကျွန်တော် cooling အတွက် exhaust နဲ့ intake နဲ့ပါလာမယ် okay စပြီးတော့ဖွင့်ကြည့်ရအောင် 3.5 mm ဟပုံးချက်လည်းပါတယ်ဒီဘောဘက်မှာဒါ speaker ပေါက်ပါမယ်အောက်ဘက်မှာဒီမှာ speaker ပေါက်ပါမယ်ဝါdesign ကတော့တော်ကျွန်တော် personally ကြိုက်တယ်ဗျအဲ့လို transparent ဖြစ်နေတာရောနောက်ပြီးလုံးဝokay ဆိုကျွန်တော်အားလုံးပေးမဖို့သူတခုခု Redmagic ဖုန်းတွေကအဲ့လို setup လုပ်နေတဲ့အချိန်မှာWi-Fi ချိတ်ခိုင်းပြီပေါ့နော်ဆိုတော့ကျွန်တော် Wi-Fi ချိတ်လိုက်ပါမယ်ကဲ Wi-Fi ချိတ်ပြီးတော့ပြီဆိုတော့ဒီမှာpattern တွေ password တွေမဖြစ်မနေပေးခိုင်းတယ်ပေါ့နော် okay ပေးလိုက်မယ်ဗျာ okay ဆို Wi-Fi ချိတ်လိုက်ရပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကတော့ဝင်ရတော့မယ်ထင်တယ်ဆို fingerprint က under display fingerprint okay nice ဟောတော်တော်လေးကိုဖုန်းက4000ဖြစ်နေလက်ထဲမှာဘယ်လိုပြောမလဲမိုက်တယ်ဗျာကျွန်တော်ကြိုက်တယ်ဒီကောင် design သွားထားတဲ့ပုံစံ approach ကိုကြိုက်တယ်အဲ့တော့ဒီဘက်မှာဒီကျွန်တော် air trigger တွေပါလာမယ်
ဒီ Africa ရေဘေးနာမှာကျွန်တော်တို့ဒီဟိုနေ့နဲ့ဝင်တဲ့ဟာဖြစ်လိမ့်မယ် game center တဲ့ဝင်တဲ့ဟာဖြစ်လိမ့်မယ်ပြီးတော့ဒီ2အလဲမှာ invitation aluminum frame ဆိုပြီးတော့သူရေးတော့ရေးထားတယ်ဒါပို့အောင်လုပ်တာပါလာတော့မသိဘူးပေါ့နော်ဒီကောင်းရဲ့ effect ကတော့ကျွန်တော် review တက်မှာပဲထည့်ပြောပြီးတော့မယ် Okay ဒီတရုတ်မနဲ့ဇလန်ကိုကျွန်တော်အရင်ရှင်းလိုက်အောင်ပေါ့နော် skip ဒီမှာ design တင်းစီရွေးခိုင်းပေါ့နော်စဝင်တွေကတင်းစီအများကြီးရွေးခိုင်းတယ်gaming phone ဆိုရင်ပဲကျွန်တော် game ဘက်ကိုဒီကောင်သိဟို gaming phone မှာအရန်သိတာတဲ့အရှိရကြည့်လိုက်မှဆိုရင်မထင်အောင်ဗျာအဲ့တော့ကျွန်တော် gaming တင်းဆိုမရွေးတော့ဘူးတော့ဆိုဒီမှာ update ပါတင်ခိုင်းနေပါပြီဒါပေမဲ့ဒီကြားလေးလာအဲ့လေးကျွန်တော်ရွေးလိုက်ပါမယ် okay things ကိုတစ်ခုရွေးလိုက်ပါပြီ elevation stat ဒီနောက်ဘက်က transparent ဒီမီလေးလေးမလင်းကျွန်တော်ပြင်ဆန်းကြည့်မယ်ကင်မရာ3လုံး main sensor 50 megapixel နောက်ပြီးတော့8 megapixel ultra wide 2 megapixel sensor တစ်လုံးပါမယ်ပေါ့နော်ဆိုတော့ sensor 3လုံး okay ကဲဒီမှာ wallpaper လေးတော့တော်တော်လှနေပြီelevation stat စပါပြီ okay next page ကြည့်ကြပါစမ်းဖုန်းဝင်လာပြီပေါ့နော်ဒါကျွန်တော်ဟိုတလောကဒီ transformer edition ကိုsetup လို့တော့လိုမျိုးကြုံဘူးရယ်ဆိုတော့နောက်တစ်ခေါက်ပေါ့နော်only allow one လေး okay 通了吗你好长龙执行官我是红魔吉莫尔来自公元2136年为了阻止危机的发生我非ရပြီမပြောတော့ဘူးဖုန်း design ကအရန်ကြိုက်တယ်လိုမျိုး Redmagic ဖုန်းလုံးကဘယ်လိုပြောရမလဲ gaming ဘက်ကိုသွားတဲ့ things အရန်ရောက်တယ်ဒါပေမဲ့ဒီဖုန်းကကျွန်တော်အရင်ကဆန်းခဲ့ဘူးလေ Redmagic တွေနဲ့ design ပိုင်းတော်တော်ကြီးကိုကွဲထွက်သွားတယ်လိုမျိုး bossy အဖြစ်ဆုံး Redmagic ဖုန်းလုံးအောင်ပြောလို့ရတယ်လက်ရလေးတော့နောက်မှနည်းနည်းလေးတော့ထင်နေကြ transparent ဆိုပေမဲ့လေ so ဒီကောင်ရဲ့ display ကြောင့်ပြောရမယ်ဆိုရင်ကျွန်တော်တို့ display က 6.8 inches ရှိမယ်နောက်ပြီးတော့ဒီမှာ120 Hz ပါလာပါတယ်နောက်ပြီးတော့ဒီ1 billion ကာလာပေါ့နော်ဒါ1 billion ကာလာတော့တိတ်တော့ထူးဆန်းတော့မှမထင်ဘူးနောက်ပြီးတော့ full HD resolution ပဲဆိုတော့ gaming phone လုံးနေနဲ့ brightness က1300 nits ရှိမယ်ဆိုတော့လုံးလောက်ပါတယ်တော်တော်များများအဆင်ပြေပါတယ်ပြီးတော့ဒီမှာကျွန်တော်တို့ battery က5000 mAh ကျွန်တော်တို့ဒီကောင်ကိုအားသွင်းမယ်ဆိုရင်165 watt နဲ့15မိနစ်တွင်0 to 100% အားအပြည့်သွင်းလို့ရမယ်လို့တော့သူကတော့ကြီးညာထားရပါတော့။ဟုတ်မဟုတ်တော့ကျွန်တော်စမ်းပြီးတော့သွင်းကြည့်မှာပဲသိလိမ့်မယ်။နောက်ပြီးတော့ performance ပိုင်းအတွက်ဆိုရင်ဒါ RAM က 12GB ပါတယ်။ storage ကကျတော့ဒီကောင် 256GB version ဟုတ်တယ် 256GB version အဲ့တော့မှကျွန်တော်ဒီ Snapdragon 8 Gen 2နဲ့လာမယ်။ဆိုတော့ performance ပိုင်းမှာလည်းဘာမှသိပြောစရာမရှိသေးဘူး။တခြားတော့ဒီကောင်ကိုကျွန်တော်တို့အများကြီးစမ်းရအောင်မယ်။ဒါပေမဲ့လောလောဆယ်မှာတော့ကျွန်တော်ဒီနောက်ဘက်ကပန်ကာလေယာလေးကိုစမ်းကြည့်ချင်တယ်ပေါ့နော်။ဆိုတော့ဒီပန်ကာလေယာလေးကိုကျွန်တော်နည်းနည်းလေးရှာဖွေဝင်တော့လိုက်အောင်မယ်။ဒီကောင်ကဒီ widget တွေထဲမှာဟို fan အပိတ်ဖွင့်လို့ရပါတယ်။မှတ်မိပါပြီ။ဆိုတော့စတာဒီမှာပေါ့နော်ဒါပန်ကာလေးဖွင့်နေဆိုတော့နည်းနည်းတော့ဒီမြင်ရပြီပန်ကာလေးလင်းနေတာပေါ့နော်ဆိုတော့ RGB fan လေးပေါ့နော်ပြီးတော့ဒီမှာဒီ fan speed ကိုပို့ပြီးအတိုးအလျှော့တင်လို့ရတယ်ပေါ့နော် fan တန်လေးလည်းကြားရတယ်ဒီဘက်က absorb ပေါ့နော်ဒီဘက်ကဆိုတော့ဒီလိုကင်လိုက်မယ်ဆိုလို့ရှိရင်ဒီဘက်က4အေးကိုစုပ်မယ်ဒီဘက်က4ကိုမှုတ်ထုံးမယ် okay nice ဆိုတော့မဆိုးပါဘူးဟိုဘယ်လိုပြောရမလဲ audio ဘိုင်းကတော့စမ်းစရာမလိုတော့အောင်ပဲခုနဒီအတန်မျိုးစုံတွေတော်တော်များများစိတ်ကျင်နေကြလိမ့်မယ်လို့ထင်ပါတယ်audio ဘိုင်းကိုကျွန်တော်မစမ်းတော့ဘူးကင်မရာဘိုင်းလေးနည်းနည်းလေးကိုရိုက်ကြည့်လိုက်မယ်ဗျာmain sensor ကတော့တော်တော်ကောင်းနေမယ်ပေါ့နော်ဒါပေမဲ့ typical ကျွန်တော် gaming phone ဖြစ်နေတဲ့အတွက် tele sensor မပါတဲ့အတွက်ကင်မရာဘိုင်းတော့အရင်ဘယ်လိုပြောရမလဲအကောင်းကြီးတော့ဟုတ်လိမ့်မယ်လို့တော့မထင်ဘူးဒါပေမဲ့ main sensor ကိုပဲသုံးမှဆိုတဲ့သူတွေအတွက်ကတော့လုံလောက်ပြီလို့ထင်တယ်ဆိုတော့ overall ဒီကောင်နဲ့ပတ်သက်ပြီးတော့ကျွန်တော် review လုပ်ဖြစ်လိမ့်မယ်တေချာပေါက်လုပ်ဖြစ်ပါမှာဘာလို့လဲဆိုတော့ဒီ design ကိုကျွန်တော်တော်တော်လေးသဘောကျလို့ပေါ့နော်ဒီလိုမျိုး4000အဆန်တဲ့ဖုန်းကိုမှအဆန်ဆုံးဖြစ်သွားတဲ့ design ကိုရအောင်လုပ်ထားတော့တော်တော်လေး appreciate ဖြစ်တယ်နောက်ပြီးတော့ review လုပ်သေးခင်တော်တော်များများဒီကောင်းရဲ့ပတ်သက်ပြီးတော့လိုက်ကြည့်တော့လေကောင်းတယ်လို့ပြောကြတာအများကြီးဆိုတော့တကယ်ပဲဒီကောင်းကကျွန်တော်ဝယ်တဲ့ဖုန်းလုံးဖြစ်မလားဆိုတော့ကျွန်တော် review မှာပြန်ပြီးတော့ပြပြပေးပါမယ်ဆိုတော့ကျွန်တော်ရဲ့ video ကိုကျွန်တော် YouTube မှာဆော်ပြီးကြိုပြီးတင်နေရှိပါတယ်ကြိုပြီးဆော်ပြီးကြည့်ကြတယ်ဆိုတော့ကျွန်တော်ရဲ့ YouTube channel ကို comment မှာ link ချပေးထားပါတယ်subscribe and notification လုပ်ထားပေးဖို့လည်းမမေ့ပါနဲ့ဒီနေ့ကနေပြီးတော့တောင်းဆိုလိုက်ပါတယ်ဗျ